အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာတော့ over current effort prediction relay ကိုကျွန်တော်တို့ configuration ပြုလုပ်မဲ့ဒီ exercise ပဲဖြစ်ပါတယ် okay အဲ့တော့ကျွန်တော်စလိုက်ကြအောင်အဲ့တော့ကျွန်တော်တို့ဒီအချွေစက်ရုံတစ်ခုမှာပဲဆိုပါဆိုအဲ့ဒီအချွေစက်ရုံတစ်ခုမှာကျွန်တော်တို့ကဒီမှာဒီ 1000kV 11.4 kV transformer ကိုကျွန်တော်တို့သုံးထားတယ်အဲ့ဒီတော့ကျွန်တော်တို့ energize ပေးမဲ့ switch gear က 11 kV into switch gear ကိုသုံးထားတယ်အဲ့တော့ switch gear ထဲမှာရှိတဲ့ CT ratio က100:5 CT ratio VD ratio က1000:110 VD ratio ပေါ့နော်အဲ့ဒါရှိမယ်အဲ့တော့ကျွန်တော်တို့ကဒီ exercise မှာဘာတွေလုပ်အောင်လဲဆိုတော့အရင်ဆုံး transformer data နဲ့ switch gear data တွေကိုကျွန်တော် analysis လုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ CT ratio VD ratio တွေကို over current effort relay တွေကိုကျွန်တော်တို့ဟုတ်ဒီမှာရှိတဲ့ relay တွေကိုကျွန်တော်ချိန်ခဲ့မယ်အဲပြီးလို့ရှိရင်ကျွန်တော်တို့ over current low set high set setting တွေချိန်မယ်ဒီမှာကျွန်တော်က 80% เนาะ transformer rated ampere 80% နောက်ဒါဆိုရင် transformer rated ampere 400% effort ဆိုလို့ရှိရင်လည်းเนาะ transformer rated 30% เนาะ effort high set ဆိုလို့ရှိရင်လည်း transformer rated 120ပါစံပေါ့နော်ဒါတွေကိုကျွန်တော်ချိန်မယ်ဆိုပြီးတော့ကျွန်တော်နမူနာအနေနဲ့ကျွန်တော်သတ်မှတ်ထားမယ်အဲ့တော့ under over voltage ဆိုလို့ရှိရင်လည်းဒီမှာ EPC ဘောက 1000 kV rated အဲ့တော့ 1000 ထက် 60% ကျပါပြီဆိုရင် under voltage နဲ့ trip ဖြေရမယ် AC တင်နေထည့်မယ်အဲ့တော့ 1000 ထက် 130% ပိုများပါပြီဆိုရင် over voltage နဲ့ trip ဖြေရတဲ့ဒီ setting တွေကိုလည်းဒါကျွန်တော်ထည့်မယ်ပေါ့နော်ပြီးလို့ရှိရင်ဒီ relay ရဲ့ဒီ tripcircuit breaker ကိုလှမ်းပြီးတော့ trip လုပ်မယ်ဒီ trip output တွေကိုအဆိုင်ချမယ်ပြီးလို့ရှိရင်ဒီ relay မှာ LED မီလုံးလေးရှိတယ်အဲ့ဒီ LED မီလုံးလေးကိုလည်း configuration လုပ်မယ်ဒီ setting တွေအားလုံးချိန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဟိုဒီ relay တွေကိုကျွန်တော်တို့ပေါ့နော်ဟို injection ပေါ့နော် battery injection current ကို body ကိုကျွန်တော်တို့ထိုးပါမယ်ဒါကျွန်တော်တို့လုပ်မယ် procedure လေးပါအဲ့တော့ကျွန်တော်တို့အရင်ဆုံး transformer ကိုကျွန်တော်တို့ analysis လုပ်ကြည့်မယ်analysis လုပ်မှာဆို transformer 1000kV အဲ့တော့ကျွန်တော်တို့ကဒီ transformer primary rated ကိုကျွန်တော်တို့တွက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့SV value 3.5 ပေါ့နော်အမှဆိုရင် IO လို့ခြင်း SV value 3အဲ့တော့ကျွန်တော် primary ရဲ့ဒီ transformer ရဲ့ primary ဘက်မှာရှိတဲ့ rated ကိုတွက်မှာဖြစ်တယ်ပြတော့ transformer ရဲ့ primary ဘက်မှာရှိတဲ့ဒီ body နဲ့ကျွန်တော်တို့ဒါစားရတယ်ပေါ့နော်အဲ့တော့ primary body က1000 နဲ့စားရင်သူရဲ့ transformer ရဲ့ primary rated က 52.48 ampere ရမယ်ပေါ့နော်ဒါကိုကျွန်တော်က IN လို့သတ်မှတ်လိုက်မယ်ပေါ့နော်အဲ့တော့ဒီ transformer EPC ရဲ့ UN ပေါ့နော် rated body ရတော့1000 body ပေါ့နော်အဲ့ဒါရှိပါမယ်အဲ့တော့ကျွန်တော်တို့ဒီ switch gear မှာ 11 kV switch gear မှာသုံးမဲ့ relay ကတော့ကျွန်တော်တို့ ESG P3U30 over current effort relay ဖြစ်တယ်အဲ့တော့ဒီ relay က setting တွေက CT primary ကိုမူတည်ပြီးတော့တွက်ချက်ရတဲ့ setting တွေဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ CT ratio VD ratio setting တွေကို relay တွေကိုထည့်မယ်ပေါ့နော်အဲ့တော့ကျွန်တော်က relay မှာအရင်ဆုံး laptop နဲ့ချိတ်ဆက်ဖို့အတွက် relay ကိုကျွန်တော် front port ပေါ့နော် relay ရဲ့ communication port တွေကိုကျွန်တော်တို့ဒါ USB port ထည့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တစ်ဖက်မှာဒီ relay ရဲ့ချိတ်ဆက်ပြီးသုံးရတဲ့software ကိုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ဖွင့်ပြီးရင်ဒီ relay နဲ့ laptop နဲ့ကို connection ကျွန်တော်ချိန်မယ်ပေါ့နော်ချိန်ပြီးသွားရင်ကျွန်တော် CT ratio VD ratio တွေကို relay တွေကိုကျွန်တော်ပြတ်ထည့်မယ်ပေါ့နော ဒါတော့ဒီ software version က 3.2.1 ပေါ့နော်တော့ကျွန်တော် okay ပေးလိုက်မယ်ပြီးရင် connection on ပေးမယ
เราจะนั่งรถคอนเนคชั่นอุ้มวิวาบิสโซลูชันจะนั่งรถที่มาคอนไฟก็จะนั่งรถคอนเนคลงมาคอนฟิกเกอร์ดาวอยู่มาถ้าส่วนนี้ถ้าเรลีเนี่ยถ้าใช้เสียตัวอยู่เนาะเรลีเนี่ยที่แล็ปท็อปเนี่ยใช้เสียตัวพี่เราเรลีอินฟอร์เมชั่นชิวโกะออโต้รีโอออนามะเนาะโอเคเราจะนั่งรถประมาณ200บาทมาเรลีเร็วถ้าซีดีวิชูรีเทโวจะนั่งรถเร็วมาเนาะเราคู่เลชี่เรลีเนี่ยมาชินีอ่ะจะทำ CD ratio ว่าจะทำไม้งานเนี่ย PD ส่วนนี้ Body ratio ส่วนนี้จะต้องทำไม้แต่ยาพิเศษเนาะเราจะนั่งรู้ที่โปรเจกต์อะไรจะนั่งรู้ที่ยามใน CD ratio ว่าเราเลือก solution แต่ยาไม้งานเนี่ยจะต้องทำไม้แต่ยาเสริมจะนั่งรู้ที่ยามพิเศษเนาะเราจะนั่งรู้ที่มาเรลีเอออริจินัลยังเปล่าไหมเราเดี๋ยวมาดูซีดีอาร์จะทำใหม่งาพี่เนาะถ้าจะเราโปรเจกต์อะไรจะเราต้องมีซีดีอาร์เตรียมใหม่งาสิโรเตรียมงาอู้จะเราใช้ได้ไหมพี่ลูกชิ้นที่จะต้องทำใหม่เตรียมจะเสร็จสิโรที่มาเตรียมพี่เนี่ยเอาเตรียมเสร็จยังไงถ้าสมมติจะเราเสถียรพี่ไลน์เรลี่มาเนี่ยเสถียรพี่เอามาเราดูยังไงพี่เดี๋ยวเนาะเราพี่ดีสูพี่ดีวิชูพี่ดีวิชูสูเลยถ้าจะต้องทำใหม่เตรียมเสร็จแอปจะได้ก่อนเนาะโอเคแล้วเราจะเราคือสาส่วนนี้ด่าสิเรลีมา CD ratio VD ratio เท่าไหร่ถ้าพีวายวะเนาะพีวายพี่เดี๋ยวเราจะเราเราดูเส้นผ่านเลยส่วนจะตัดตัวจีเมย์เราเราเส้นอ่ะจะเราดีมาโอบาการ์นลูเซไฮเซตีเนาะอัฟฟอร์ลูเซไฮเซตีจะเราเชียร์เราไหมดีเรลีมาวะเนาะแล้วโอเคแล้วจะเราดูว่าดีมาก็transformer ရဲ့ 80% ကိုဒါ overcurrent လိုဆက်တဲ့အချိန်ရဲ့ transformer ရဲ့เนาะဟို transformer rated ရဲ့ 400% ကိုဒါကျွန်တော်တို့ high set တဲ့အချိန်ရဲ့ပေါ့เนาะဒါလေးကိုကျွန်တော်ချက်သွားမယ်အဲ့တော့ကျွန်တော်ဒီမှာချက်ကြည့်လိုက်မယ် overcurrent လိုဆက်ပေါ့အဲ့တော့ transformer ရဲ့ rated ကိုခုရှိမှာကျွန်တော်တွက်ထားတယ် 52.48 ရှိတယ်သူ့ရဲ့ 80% ကိုချိန်ရင်လဲဆိုတော့အဲ့တော့ 52.48 ကို 8ဟို 80% နဲ့မြောက်မယ်ပေါ့เนาะအဲ့တော့ point 8နဲ့မြောက်လာရင် 42 ampere အဲ့တော့ကျွန်တော်တို့เรลีมาเชียร์แม่ ampere 42 ampere เชียร์แม่ damage ที่เราดูดีนับไปหมดเลยเนี่ยเรลีเนี่ยจะเราเราว่า CD primary rated setting หูต้องน่าพิจารณาจะมุ่งเราดูดีเพิ่มเชียร์เนี่ย42 ampere เด้เชียร์กูไม่เอาเราหูยินว่า C band time เรลีรูปารู้สูรุ่งเชียร์เราดูเพิ่มเชียร์เนี่ย ampere เรลีมา42สูย้ายเทไรดูเชียร์ถ้าเปิดปีว่าไปหูทัชเชียร์จะมุ่งรู้ว่าเนาะเออ damage นับไปเรลีเนี่ยหู CD primary rated ampere ดีเลยပေါ်လာတဲ့အတွက်အဲ့တော့ကျွန်တော် CD ကိုပါထည့်စင်စားရဲပါတော့အဲ့တော့ CD က100ပိုင်း5အဲ့တော့ကျွန်တော်တို့ပြုတ်ချင်တာက42 ampere ကျော်ရင်ကျွန်တော်တို့ပြုတ်ချင်တာအဲ့တော့ကျွန်တော်တို့ CD နဲ့ပြန်ပြီးတော့တစ်ချက်ပြန်ချိန်ရတယ်အဲ့တော့relay ကကျွန်တော်တို့ CD primary rated setting ဖြစ်တဲ့အတွက်ဒီ relay မှာကျွန်တော်တို့ရှိတဲ့ IN က CD ရဲ့ IN 100 ampere ဖြစ်တယ်ပေါ့နော် primary ကို100 ampere ဖြစ်တယ်အဲ့တော့ကျွန်တော်တို့ချိန်သင့်တဲ့ setting ကလိုချင်လေဆိုရင်ချိန်မဲ့ setting ကိုလိုချင်ရင်အခုကျွန်တော်တို့ပြုတ်ချင်တဲ့အကျူရယ်ပေါ့နော် magnitude ဒီ42 ampere ကိုတီးပြီးတော့ကျွန်တော်တို့ဒီ CD ရဲ့ primary ပေါ့နော် CD ratio ရဲ့ primary တရားနဲ့စားလိုက်ရင် 0.42 ဆိုပြီးရမယ် 0.42 pi unit ရမယ်အဲ့တော့ 0.42 IN ဆိုပြီးတော့ကျွန်တော်တို့ကဒါ low set အတွက်ဆိုရင် relay မှာ 0.42 ကျွန်တော်တို့ချိန်မရမယ်ပေါ့နော်အဲ့တော့ okay အဲ့တော့ကျွန်တော်တို့ protection ကိုသွားမယ်ပြီးရင် low set50ရင်းဆောင် 51-1 ဆိုတာဒါ low set ကိုပြောတာပေါ့နော် -1 ဆိုတာ low set -2 ဆိုတာဒါ high set ပေါ့နော်အဲ့တော့ low set ကိုဒီမှာအန်ဒီပဲသုံးမယ်ပြီးတော့ကျွန်တော်ချိန်ရမှာကဒီနေရာလေးမှာကျွန်တော်ချိန်ရမယ်အဲ့တော့ဘယ်လောက်ချိန်ရမလဲ 0.42 ချိန်ရမယ်အခုလက်ရှိရှိနေတာကပါလေ 0.8 နော် 8.8 နေရာမှာကျွန်တော်တို့ 0.42 ချိန်ရမယ်အဲ့တော့ဒီမှာ relay မှာလည်းကျွန်တော်ပြပေးမယ် over current ဘယ်လောက်ဖြစ်နေလဲဟိုဘာကားရန်ကဒီမှာ 0.8 ဖြစ်နေတယ်เนาะဒါကိုကျွန်တော်တို့ကကျွန်တော်တွက်ချက်တဲ့ပုံစံအရာကျွန်တော် 0.42 ချိန်မယ်အဲ့တော့ time ကိုတော့ကျွန်တော်ဒီနေရာမှာဒါ definite time ပဲဆို setting အားလုံးကိုကျွန်တော် definite time ပဲထားပါမယ်เนาะ delay time အတွက် delay အတွက်ကျွန်တော်တို့ time ကို definite time ပဲထားပါမယ်ပေါ့เนาะအဲ့တော့ 0.42 ကျွန်တော် setting ချိန်လိုက်မယ်ဒါဆိုရင်ဒီမှာလည်း 0.42 ဖြစ်သွားပြီးတော့ဒီမှာသူ pickup က 42 ampere ဖြစ်သွားတယ်ပေါ့เนาะကျွန်တော်တို့ဒီမှာ
ပြုတ်ချင်တဲ့42 ampere မဂနီကျူကဒီမှာလာပေါ်တယ်ပေါ့နော်အဲ့တော့ 0.42 pi ယူနစ်ချိန်လိုက်လို့ရှိရင်အဲ့လိုမျိုးရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ကဒါ definite time ကိုဒါချိန်ရတယ်ပေါ့နော် definite time time cut ကို definite time ရွေးထားတဲ့အတွက်အဲ့တော့ဒီ 0.42 ချိန်ထားတဲ့အတွက် 42 ampere မဂနီကျူရှိတယ်အဲ့တော့ 42 ampere အထက်ပေါ့50ပဲဖြစ်ဖြစ်80ပဲဖြစ်ဖြစ်100ပဲဖြစ်1200ပဲဖြစ် focus ကနေ42ကိုကြော်ပြီးဆိုတာနဲ့တိုက်တဲ့လောက်ပမာဏ focus ကနေပဲဖြစ်ဖြစ်သူကအချိန်က5စက္ကန့်စောင့်ကြည့်ပြီးတော့မှ5စက္ကန့်ကြော်ရင်ဒါ trip ဖြစ်သွားမယ်ပေါ့နော်အဲ့တော့တကယ်လို့ကျွန်တော်တို့က time cap ကို daily မွေးမွေးပဲနဲ့ကျွန်တော်တို့ IC မှာတစင်းကျွန်တော်တို့တော့ normal impact SI cap ကိုရွေးထားပြီးဆိုပါဆိုဒါဆိုရင်ဟုတ်လားကျွန်တော်တို့က SI cap ရွေးပြီးတော့ဒီမှာလဲကျွန်တော်တို့က 0.5 TMS ပေါ့နော် time coefficient တရားဖြင့် time multiplier setting ကို 0.5 ရွေးထားရဆိုရင်သူ့ရဲ့tripping time อ่ะบลูဖြစ်သွားมั้ยဆိုရင်เนาะကြည့်มั้ยโอเคအဲ့တော့ကျွန်တော်တို့อ่ะ 0.42 ယူရဲရွေးရတဲ့အတွက်ကျွန်တော်တို့ရဲ့ ampere ဒီ 42 ampere အဲ့တော့ 42 ampere ကိုဒါ1ဆိုတာတစပေါ့เนาะ 42 ampere ဖြစ်ဆိုဖြစ်ခဲ့มั้ยဆိုလို့ရှိရင်သူက353စက္ကန့်ကြာတော့ပါဒါ delay time อ่ะအဲ့လောက်တော့စောင့်ကြည့်တာပေါ့เนาะဒါ trip track ကိုသူကအချိန်အကြာကြီးယူတယ်โอเคအဲ့တော့42 ampere မဟုတ်ဘဲနဲ့42ရဲ့လေးစားပေါ့42ရဲ့လေးစားဆိုလို့ရှိရင်လေးနဲ့လေးရှိလေးလေးစား168 ampere focus ကန168 ampere သာဖြစ်ခဲ့မယ်ဆိုရင် 2.48 second မဲ့သူက delay ဆောင်ပြီးတော့ပြုတ်သွားတယ်အဲ့တော့ပြောချင်တာ focus ကဒီမှာအစရေများလာလေလေကျွန်တော်တို့ဒီ trip လုပ်တဲ့အချိန်ပေါ့နော်မြန်လေလေပဲပေါ့နော်ပြောချင်တာ delay time ပေါ့နော် trip ဖို့အတွက် trip လုပ်ဖို့အတွက် delay time ဆောင်တဲ့အချိန်ကအရင်မြန်ပြီပေါ့နော်အဲ့တော့ focus ကများလေလေဟလာเนาะကျွန်တော်တို့ချိန်ထားတဲ့ setting ထက်เนาะပို့ပြီးတော့အစရေပေါ့เนาะ focus အစရေများလေလေဒီပြုတ်တဲ့เนาะဒါစောင့်တဲ့ delay time ကညံလေလေပေါ့เนาะအဲ့ဒါကြောင့်မလို့ normally normal inverse ပေါ့เนาะဒီ edit cut ကိုကျွန်တော်တို့အသုံးများကြပါတယ်တကယ်လက်တွေ့ဒီ free ထဲမှာဆိုရင်ဒီ cut တွေကိုသုံးပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကတော့ gap တွေကိုနဲ့အဲကျွန်တော်မသုံးမဲ့ねကျွန်တော်တို့ဒီ inject ထိုးတဲ့အခါမှာမြင်ရလွယ်အောင်ကျွန်တော်ဒီ setting တွေအားလုံးကိုဒါ DD တွေပဲထားပြီးတော့ definite time ပဲထားပြီးတော့ကျွန်တော်ဒီ inject ထိုးအောင်မှာဖြစ်ပါတယ်เนาะဒါ normal inverse ကတော့ဒါသက်သက် knowledge အနေနဲ့သိအောင်လို့ဒါ sharing လုပ်ပေးတာဖြစ်ပါတယ်เนาะအဲ့တော့ပုံမှန်တကယ်သိတာမှာတော့တကယ် site ထဲမှာဆိုရင်ဘယ်တော့မှဒီ DD ကြီးပဲထားမယ်လို့ပုံစံမှန်ပါဘူးเนาะအဲ့တော့ကျွန်တော်တို့ဒီသူ့ရဲ့ guitar ristic အရာเนาะဒါကျွန်တော်တို့ assign cut တွေတော်တော်များသုံးရပါတယ်เนาะအဲ့တော့ဟိုကျွန်တော်တို့ပုံသေး DD ပဲ DD ပဲထားမယ်လို့ပုံသေးမမဖို့ကျွန်တော်ပြောချင်ပါတယ်เนาะโอเคအဲ့တော့ကျွန်တော်အခုဒါလက်ရှိဒီမှာတော့ဒါ DD ပဲထားပြီးကျွန်တော်စမ်းပြအောင်ပါเนาะ DD 5 second ထားပြီးစမ်းပြအောင်ဒါโอเคကျွန်တော်ဒါ low set ကိုချိန်လိုက်တာပါเนาะโอเค low set ချိန်ပြီးကျွန်တော် high set ကိုချိန်မယ်โอเคအဲ့တော့ကျွန်တော် low set ချိန်ပြီး high set ချိန်မယ်โอเค high set ကကျတော့ကျွန်တော်တို့ကဒါ transformer rate ရေ 400% ကိုကျွန်တော်တို့ကပြုတ်ချင်အဲ့ထက်ကျောင်းပြုတ်ချင်เนาะအဲ့တော့ pick up ဖြစ်ချင်တာဆိုတော့ဟို 400% ဆိုတော့လေးစားပေါ့เนาะ transformer rated ရဲ့လေးစားဆိုတော့210 ampere အဲ့တော့ဟိုဆောင်းရအရှိရလို့ပဲကျွန်တော်တို့ CD ရတရားပိုင်းကအဲပြီးလို့ရှိရင်ကျွန်တော်တို့ပြုတ်ချင်တဲ့ ampere က210 ampere ဆိုတော့เนาะကျွန်တော်တို့ဒီ210ကိုတီးပြီးတော့ CD ရဲ့เนาะ primary CD primary နဲ့စားလိုက်ရင် pi unit က 2.1 pi unit ရတယ်အဲ့တော့ relay မှာချိန်ရမယ့် setting ဒီကျွန်တော်တို့ 2.1 ကိုကျွန်တော်တို့ချိန်ရမယ်ပေါ့เนาะအဲ့တော့ဒါကไอเซ็ตကိုအရင်ဆုံးကျွန်တော်တို့သုံးပါလားဆိုတော့သုံးမယ်လို့ပြောရတယ်ပြီးရင်ဒီမှာချိန်ရမယ့် pi unit က 2.1 ချိန်ရ dd 5 second ပဲเนาะကျွန်တော်ဒီမှာတော့5 second နေပဲနမူနာထားရမယ်အဲ့တော့ကျွန်တော် setting ချိန်လိုက်ပြီဆိုလို့ရှိရင်ဒီမှာ210ဖြစ်သွားပြီเนาะသူကဟိုကျွန်တော်တို့ pi unit setting ချိန်လိုက်တာလည်းဒီမှာသူကအလိုလို calculate တက်ပြီပါတော့210 ampere ကြော်ရင်ဘာဖြစ်လဲကျွန်တော်တို့ပြုတ်မယ်ပေါ့နော် we need trip over 210ပေါ့နော် okay အဲ့တော့ relay တွေကိုဟို setting ထည့်ရတဲ့ခါမှာဒီ210ကတိုက်ရိုက်ရိုက်ထည့်လို့မရတဲ့အတွက် CD primary relay setting ဖြစ်တဲ့အတွက်ကြောင့်မို့လို့နော် CD primary နဲ့စားပြီးတော့ရလာတဲ့ pi unit ကိုဒီမှာသွားချိန်လို့ရတယ်ပေါ့နော် 2.1 အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ high set အတွက် setting ချိန်တာလည်းပြီးပြီအဲ့တော့ကျွန်တော်တို့ effort low set အတွက် setting ချိန်တာကိုထပ်သွားမယ်အဲ့တော့ effort low set မှာဆိုရင်ကျွန်တော်တို့ပြုတ်ချင်တာက 30% i transformer အဲ့တော့ point 3 transformer ရဲ့ဒီ rated ကprimary rated က 52.4 ဆိုမြောက်လိုက်ရင်ကျွန်တော်တို့ပြုတ်ချင်တဲ့ ampere ဒီ 15.7 ampere ပြုတ်ချင်တာဟုတ်ကဲ့ we need trip over 15.7 အဲ့တော့ 15.7 တရားနဲ့စာရင်ကျွန်တော် relay မှာချိန်ရမယ် setting ရမယ် 0.157 per unit okay အဲ့တော့ effort ကိုသွားမယ် effort က
50N 51N dash 1 อ่ะ effort low set เนาะ low set ကိုချိန်မယ် ຕົ້ມມາລະဆိုတော့โอเคဒါဆိုရင်ဒါဆိုရင်ဒီလိုလိုက်မຕົ້ມບໍ່ເນາະຕົ້ມແມ່ဆိုရင်ອໍມັນລະຊິໄປຍາໂอเคເອີ້ລະດີມາဆိုເຈົ້າເຮົາຊິນຫາມແມ່ set ດີມາລະຊິອ່ະ0.357ມາ0.157ເຈົ້າເຮົາຊິໄລໄປເນາະຊິໄລໄປປຽນໄດ້ເລີຍဆိုရင်ດາ setting ບໍ່ປຽດໄດ້ບໍ່ເນາະ right ໄຫນໄລຕົ້ມມາ relay ໄດ້ອູ້ດາ setting ຍောက်ມາບໍ່ເນາະ โอเคอ่า effort low set อ่ามาอခုလက်ရှိอ่ะ 0.3 ဖြစ်နေอ่ะเนาะအဲ့တော့ကျွန်တော်မပြည့်ရသေးတော့မပြောင်းသေးဘူးအဲ့တော့တိုင်းကတော့ DD ပဲထားမယ်5 seconds အဆောင်ပဲโอเคအဲ့ပြီးတော့ဒီနေရာမှာဒါလေးကိုတစ်ချက်ပြောခြင်းနဲ့ calculate เนาะ i not calculate input ဘယ်တော့ i input က i not calculate ဆိုတာဘာလဲဆိုတော့သူကဒီ effort ကိုဘယ်လိုဖမ်းလဲဆိုတော့ ryb3 phase ရဲ့ vector group ဘောเนาะဒီ vector group တွေကိုໂຕວ່າ મોનિટરિંગ ເລົ່າປີ້ມາດີ vector group ປ່ຽນແລ້ວຈင်းບໍເນາະ ambivalence ຜິດແຕ່ຄາມາ vector group ປ່ຽນແລ້ວວ່າດີໂຕຈັດປີ້ມາໂຕວ່າ effort ເລົ່າປີ້ມາບໍເນາະອັນດີແກ່ຄືເຈົ້າເຮົາວ່າດາສ່ວນເຈົ້າເຮົາ city 3 ລົງບໍເນາະ city 3 ລົງຕົງລະແດ city 3 ລົງຕົງລະແດ effort city ບໍ່ຊິບໍເນາະດັ່ງນີ້ຫຍັງ z city ບໍ່ຊິສູ່ໂລຊິຫຍັງ effort ໂອພັ້ນຫຍັງດີ i not calculate ຖ້າໄປຕົງມາແດ່ບໍເນາະຕະຊູຈາກເລີຍດີ z city effort ອັດໂຕກໍ z city ແຕ່ຕົງຍາແດ່ບໍເນາະຕະຊູສຸດຍາຍມາສ່ວນ city 3 ລົງປຽນ z city ບາຕົງແດ່ສ່ວນ ကျွန်တော်က IN dash 1 ကိုရွေးပေးရတယ်ပေါ့နော်အခုတော်တော်များများစုကြီးကတော့ z city မသုံးပါဘူးဒီ city 3 လုံးပဲသုံးတယ်ဒီ city 3 လုံးသုံးပြီးတော့ i not calculate တနည်းအားဖြင့် summation ပေါ့နော် summation ကိုသုံးပြီးတော့ effort ကိုဖမ်းတယ်ပေါ့နော်ဒါလေးကတော့တသက် အပို information knowledge information လေးပါโอเคအဲ့တော့ဒါတော့အဲ့တော့ကျွန်တော်တို့ကဟလာ setting မပြည့်ကြသေးဆိုတော့ကျွန်တော် setting ပြည့်လိုက်မယ် relay မှာလည်းဟလာပြောင်းသွားမယ်ပေါ့နော် 0.157 အမှာ 15.0 ampere အဲ့တော့ကျွန်တော်တို့ပြုတ်ချင်တဲ့ ampere သီးတာ 15.0 ampere ပေါ့နော်အရှိမယ်ပြီးတော့ effort low set ပြီးပါပြီဆိုတော့ရှင် effort high set ကိုသွားမယ် high set ကကျွန်တော်တို့ပြုတ်ချင်တာက 120% ဆိုတော့ 1.2 နဲ့ဒါ rated ကိုမြောက် 63 ရမယ်အဲ့တော့ 63 ကိုကျွန်တော် set ဟို 100 နဲ့စာရင် 0.3 pi unit ရမယ်အဲ့တော့ကျွန်တော်ချိန်ရမှာက pi unit setting ဖြစ်တဲ့အတွက် 0.63 ချိန်ရမယ်အဲ့တော့ high set က dash 2 အဲ့တော့ဟိုက်ဆက်ကိုသုံးမယ်ပြီးရင်ဒါမှာ 0.062 ချိန်ရမယ်ဟုတ်တယ်နော် 0 oh sorry 0.63 0.63 ကိုချိန်မယ်တိုင်းက 5 second ပဲထားမယ်ပြီးရင် setting right ပြလိုက်မယ်ပေါ့နော်ပြလိုက်မယ်ဆိုရင် 63 ampere ပေါ့နော်ဒီမှာ 63 ampere ဒီအောင်မှာကြည့်မယ်ဆိုလို့ရှိရင်လည်း f4 high set တော့က 63 ampere ပေါ့နော် 63 ampere ကျောင်းရင် f4 high set နဲ့ trip ပြန်မယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒါ f4 လဲချိန်တာပြီးပြီဆိုတဲ့အတွက်ကြောင့်မို့လို့အဲကျွန်တော် anabody overbody ကိုတစ်ချက်ထပ်သွားမယ်ပေါ့နော်အဲ့တော့ anabody overbody အတွက် okay အဲ့တော့ ဒီ EBC ကလာတဲ့ line ကပုံမှန် rated ကတော့ 1100 body ပေါ့နော် 11 kilo body အဲ့တော့ VD မှာလဲ VD ratio ကလဲ 1100 by 110 ပေါ့နော်အဲ့တော့ကျွန်တော်တို့ကဒါ relay မှာကျွန်တော် UN ကိုသတ်မှတ်မယ်ဆိုရင်ဒါ 1100 လို့သတ်မှတ်သူလို့ဖြစ်သွားတယ်ပေါ့နော်အဲ့တော့ over body over body ကိုကျွန်တော်တို့ကဒါ 130% ပေါ့နော် 130% UN ပေါ့အဲ့တော့ဒီ EBC ရဲ့ rated body 1100 ထက် 130% များပါပြီဆိုရင် ဒါ relay က over body နဲ့ trip ပြရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ချိန်ရမယ်ဟာက 1.3 ဒဲချိန်ရမယ်ပေါ့နော် 1.3 ဒဲချိန်ရမယ် relay မှာโอเค အဲ့တော့ကျွန်တော် over body ကိုသွားမယ်အဲ့တော့ over body ကိုယင်သွားမယ်ဆိုတော့ over body က 59-1 over body အဲ့တော့ over body သုံးမယ်ပြီးရင်ကျွန်တော်တို့က 130% ဆိုတော့ဒီမှာ 130% ကိုထပ်ရိုက် ဒီချိန်လေးပေါ့เนาะဒီမှာကျတော့သူက percent ပေးပြောပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ 130% ဟိုမှာထိုက်ရိုက်ချိန်လေးပေါ့เนาะဒီမှာကျတော့ဒီ per unit တော့ 1.3 per unit ကိုဒါချိန်စရာမလိုတော့ဘူးပေါ့เนาะဒီ overbody setting မှာကျတော့ okay အဲ့တော့ 130 per unit ထိုက်ရိုက်ချိန်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့တွက်ချက်တာ 14300 body ကိုကျွန်တော်တို့ရဲ့ system EBC body ရာ 14300 body ကိုကျော်သွားပြီဆိုရင်ဟလာကျွန်တော်တို့ trip ဖြစ်မယ်ပေါ့เนาะအခုဒီမှာ 14300 ဆိုတာအလိုလိုအတူတက်ပေးတာပေါ့เนาะ 14300 okay ဒါ over body ကိုချိန်တာပြီးရင် under body ကိုချိန်မယ်
copy အဲ့တော့ anaerobic anaerobic ကကြတော့ကျွန်တော်တို့က 60% ရှိပါတယ် rate of body က 60% အောက်ကိုကျသွားပြီဆိုရင်ထွက်ရမယ်အဲ့တော့ 60% ကျောင်းချိန်ရင်ကျွန်တော် 60% တက်ချိန်မယ်အဲ့တော့တွက်လိုက်မယ် 60% ဆိုတာ 0.6 rate က 1000 ဆိုတော့1000 0.6 နဲ့မျှောင်းရင် 6600 ပါအဲ့တော့ EBC ဘိုအားက 6600 ထက်အောက်ကိုကျသွားခဲ့မယ်ဆိုရင်ကျွန်တော်တို့က anaerobic နဲ့ trip ဖြစ်မယ်ပေါ့နော်အဲ့တော့ anaerobic မှာဒါကျွန်တော်တို့ကအနာဘိုးလေးကြတော့ဒီမှာ 27-1 ဒါဥပါဘိုးလေးနော်ဥပါဘိုးလေးကိုဟိုချိန်ပြီးပါပြီပြီးအနာဘိုးလေးက 27-1 ကိုကျွန်တော်ချိန်မယ်အဲ့တော့အနေပဲပြီး 60% မှာအော်ချိန်တဲ့ချိန်ပြီးတာနော် 6600 ဆိုတော့အာ okay ဒီမှာ5 second time ဆောင်ချိန်မယ် okay 60ပါစံ 60% ဆိုတော့အဲ့တော့ဒီမှာ6600အောက်ကိုကျတာ ਨੇ သူအနာဘိုးလေး ਨੇ trip ဖြစ်မယ်ပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီ relay မှာ setting ချိန်ရာတွေကနော်ဘယ်အပိုင်းထိပြီးပါပြီလဲဆိုရင်အဲကျွန်တော်တို့အနာ over body ပေါ့နော်အဲ့အနာ over body ချိန်ရာတွေထိကျွန်တော်တို့ပြီးပါပြီအဲ့တော့နောက်ပိုင်းကကျွန်တော်ဘာ relay မှာဘာ set လုပ်အောင်လဲဆိုရင် output တတ်မှတ်တာတွေ LED အဆိုင်ချတာတွေကျွန်တော်လုပ်မယ်နောက်ပြီးရင်ဒါတွေအားလုံးကိုဒီ setting တွေအားလုံးပြန်ချက်တဲ့အနေနဲ့ကျွန်တော်တို့ injection ထိုးကြည့်ပြီးတော့ကျွန်တော်တို့အဆိုင်ချတာတွေကမှန်လားမမှန်ဘူးလားဆိုတာကျွန်တော်တို့ပြန်လဲစစ်ဆေးကြမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီ relay မှာ output အဆိုင်ချတာတွေကိုကျွန်တော်တစ်ချက်သွားမယ်ပေါ့နော်ဆိုတော့ဒီ software metric ကိုကျွန်တော်သွားလိုက်မယ် okay အဲ့တော့ကျွန်တော်တို့ကအရင်ဆုံးဒါကျွန်တော်ဒီ trip drop ကိုစဉ်းစားမယ်ပေါ့เนาะဒါဆိုရင်50 51ဆိုရင်ဒါ low set trip low set trip ကိုကျွန်တော်က T1 အောက်မှာကျွန်တော် assign ချလိုက်မယ်ဆိုရင်ဟိုကျွန်တော်တို့ over current low set နဲ့ trip ပြပြဆိုရင်ဒီ T1 output ကကတ်သွားမယ်အဲ့တော့တကယ်လို့ကျွန်တော် T2 မှာ assign ချမယ်ဆိုရင် over current နဲ့ trip ပြဆိုရင် T1 ရော T2 ရောကတ်မယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဟို trip output တွေက1 2 3 4 5 6 9 9ခုရှိရပေါ့เนาะ A1 ရောအလန် output ပေါ့เนาะအဲ့တော့9ခုရှိတော့9ခုလုံး assign ချလို့ရတယ်ဒါပေမဲ့ဟိုကျွန်တော်တို့ကတကယ်တော့လက်တွေ့မှာသုံးတာဒါ output ကိုတစ်ခုလောက်ပဲ assign ချတယ်ပေါ့နော်တချို့ကတော့2ခု assign ချတယ်ပေါ့နော်ဟို parallel သုံးတာပေါ့နော်ဟိုဘာကန်းထွက်ပြီးဆိုတာ ਨੇ output ကိုလည်း2ခုကတ် parallel သုံးပြီးတော့ circuit breaker ကိုလှမ်း trip ပေါ့နော်အဲ့ဒါမျိုးသုံးတယ်အဲ့တော့အခုဒီမှာတော့ကျွန်တော်ဒီ over ကန်း low set ပဲဖြစ်ဖြစ် high set ပဲဖြစ်ဖြစ် bar for ပဲဖြစ်ဖြစ် trip အတွက်ကို T1 တစ်ခုပဲသုံးမယ်ပေါ့နော်အဲ့တော့ over ကန်းဒါ low set trip high set trip အဲ PV solution effort တစ်ချက်ထပ်သွားမယ် effort low set trip ဒီမှာဆိုရင် effort low set trip လဲ T1 ပဲ effort high set trip လဲ T1 ပဲပြီးရင် over body 59တစ်ချက်ထပ်မယ် over body 59အဲ့တော့59-1ပေါ့နော် 59-1ဒီမှာ 59-1 လဲ T1 ဝယ် assign ချမယ်ပြီးရင် 59 ဆိုတာ over body ကို assign ချပြီး under body 27-1 ကိုသွားမယ် 27-1 ကိုလဲ trip ကိုလဲ assign ချမယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အာကျွန်တော်ဒီ over for ပဲဖြစ်ဖြစ် T1 ကိုเนาะဒါ output signal ပေးမယ်ပေါ့နော် T1 ကိုကတ်စေတယ်ကတ်စေမယ်ပေါ့နော်အဲ့ဒါ assign ချလိုက်တာဖြစ်တယ်โอเคအဲ့တော့ T1 ကိုဆိုင်းချပြီဆိုရင် bar for ပဲစဖြစ်ဖြစ်အလံမီလုံးလင်းဖို့လည်းလိုတယ်ဥပမာ over current စဖြစ်ပြီဆိုလို့ရှိရင် trip မဖြစ်သေးခင်အချိန်လေးမှာပေါ့နော်ဒါ over current စဖြစ်ပြီဆိုရင်ဒါ step ပေါ့တနည်းအားဖြင့် delay အတွက်အချိန်လေးပေါ့နော်အဲ့ဒီအချိန်လေးမှာကျွန်တော် LED A ကိုဆိုင်းချလိုက်မယ်ဒါဆိုရင် over current စဖြစ်ပြီဆိုတာနဲ့ LED A မီလုံးကလင်းမယ်အဲ့ဒီအချိန်မှာကျွန်တော်5 second အခုချိန်ရတာ time က5 second ဆိုတော့5 second စောင့်ကြည့်မယ်5 second ကျော်သွားရင်တော့ဒါ over current trip ဖြစ်မယ်ပေါ့နော်အဲစောင့်ကြည့်တဲ့အတွင်းလေးမှာဒါ LED A ကလင်းမယ်ပြီးလို့ရှိရင်ဒါ LED A ကိုကျွန်တော်အခုဒီ dotted line လေးမှာဒါ dotted line dotted line ရောနောက်ထပ်ခွင်းလေးထပ်ခဲ့တာ latch ပေါ့နော် LED A latch ဖြစ်ပြီးကျန်ခဲ့မယ် reset name မှာဒါမီးပြန်ပြသွားမယ်ပေါ့နော်အဲ့တော့ဟို over current low set ပဲဖြစ်ဖြစ် high set ပဲဖြစ်ဖြစ် bar for ပဲဖြစ်ဖြစ်ဒီစတင်လိုက်တဲ့အချိန်လေး delay အချိန်လေးမှာဆိုလို့ရှိရင်ကျွန်တော်တို့က bar for ပဲဖြစ်ဖြစ် LED A ကို assign ချမယ်ပေါ့နော်အဲ့တော့ဟို over current high set စရင်လည်း LED A မီလုံးလင်းစေမယ်ပြီးရင် effort low set စပြီဆိုလည်း LED A ကိုမီလုံးလင်းစေမယ် effort high set စရင်လည်း LED A ပြီးရင် over body စမယ်ဆိုရင်လည်း LED A
อนาบุรีซับဖြစ်ပြီဆိုရင်လည်း LED A ပေါ့เนาะအဲ့တော့ LED A ဆိုတာဒီနေရာလေးပါအဲ့တော့ A B C D E F G H ပေါ့เนาะဘယ်ညာဘယ်ညာသွားရပေါ့เนาะအခုလက်ရှိမြင်နေတဲ့မီးလုံးအစိမ်းလေးအောက်က A เนาะသူ့ရဲ့ဘေးက B C D E F G H အဲ့လိုမျိုးသွားရပေါ့เนาะအဲ့တော့ဒါကကျွန်တော် LED A ကိုအဆိုင်ချတာအဲ့ setting ကတော့ဒီမှာပြာနေစာ setting ကဟို relay တွေကိုမရောက်သေးဘူးเนาะကျွန်တော် right လုံးမှ relay တွေကိုရောက်သွားမှာပေါ့เนาะ okay အဲ့တော့အခုကဒါ trip drop output ကိုအဆိုင်ချပြီးပါပြီเนาะ delay အချိန်အတွက် LED ကိုအဆိုင်ချပြီးပါပြီဆိုရင် trip ဖြစ်သွား over current နဲ့ low set နဲ့ trip ဖြစ်သွားရင်ဘယ်မီးလုံးလင်းပါလဲဆိုပြီးအဆိုင်ထပ်ချမယ်အဲ့တော့အခုသူနဲ့တန်းနေတာကိုကြည့်လိုက်မယ်အဲ့တော့ LED B ကိုကျွန်တော်သုံးလိုက်မယ်ဒါဆိုရင် over current နဲ့လို့ဆက်နေထွက်သွားပြီဆိုရင် LED B မီလုံးလင်းမယ်ဒီမှာကျွန်တော်ကစာလေးနဲ့ရေးထားမယ် over current ဆိုရင်ရေးထားမယ်ဒါဆိုရင် over current နဲ့ထွက်ဖြစ်ရင် LED B မီလုံးလင်းနေရင် operator ကနေပြီးတော့လာပြီးကြည့်ရင်ဒါဒီမီလုံး LED မီလုံးလင်းနေတဲ့ဘေးကိုကြည့်လိုက်ရင် over current ဆိုပြီးသူတွေ့ရဆိုရင်ဒါ over current နဲ့ထွက်ဖြစ်ခဲ့တယ်ဆိုပြီးတော့ဒါသူသိမှာပဲဖြစ်တယ်ပေါ့နော်အဲ့တော့ဒါက over current trip drop မီလုံးပြီးရင် over current high set drop မီလုံးကြတော့ AB သုံးပြီးပါဆိုတော့ C ကိုသုံးလိုက်မယ်ပြီးလို့ရှိရင် F4အဖို့ဆိုလို့ရှိရင်အဖို့ထွတ်ထွတ်မီလုံးကကျွန်တော်က D ကိုသုံးမယ်ပြီးရင် F4 high set drop ထွတ်ထွတ်မီလုံးက E ကိုသုံးမယ်ပြီးရင်over voltage ခါကြတော့သူ့တွင်မီလုံး E သုံးမယ်ဆိုတော့ကျွန်တော်ဒီဘက်မှာ FG ရှိသေးတယ်ဆိုတော့ဒီမှာ over voltage trip ကို F မီလုံးလင်းမယ်ပြီးလို့ရှိရင် under voltage trip ကိုကြတော့ကျွန်တော် G ပေါ့နော် G မီလုံးလင်းမယ်ဒါဆိုလို့ရှိရင်အဲကျွန်တော် setting ပြစ်လိုက်တော့မယ်ပေါ့နော် setting ပြင်ရင်သူကပြသွားမယ်ပေါ့ပြလိုက်ပြသွားမယ်ပေါ့နော် okay okay ဒါဆိုလို့ရှိရင်ကျွန်တော် relay တွေကို setting ပြစ်လိုက်တာဖြစ်တယ်အဲ့တော့အဲကျွန်တော်တို့အနည်းချက်ပေါ်ဒီမှာပြန်ကြည့်လို့ရတယ် connector မှာအဲ့တော့ဒီမှာ over current စဖြစ်ပြီဆိုလို့ရှိရင် LED A မီလုံးလင်းမယ်အဲ့ဒီမှာ over current ကတော့5 second time delay ပေါ့နော် delay ချိန်နေ5 second ကြော်ရင် over current trip ပြီဆိုတာနဲ့ T1 output ကပ်မယ်တပြိုင်နဲ့ဒါကျွန်တော်တို့ LED B မီလုံးလင်းမယ်ပေါ့နော်အဲဒါလိုမျိုးပဲ high set ဆိုရင်လည်း high set စဖြစ်ပြီဆိုတာနဲ့ LED A လင်းမယ် high set နဲ့ trip ပြီဆိုလို့ရှိရင်ဒီမှာ trip output 1အလုံးလုံးပဲကပ်မယ်ပြီးလို့ရှိရင်ဒီမှာ LED C လင်းမယ်ပေါ့နော်အဲ့တော့ဒီလို low set ဆိုလဲ effortless ဆိုလဲဒီ over time ပဲပေါ့နော်ကျွန်တော်တို့ assign ချတာတဲ့ပုံစံမျိုးပဲပေါ့နော် assign ချတာဒီ software မှာဘာမှမခက်ဘူးဒီလိုမျိုးစုံတဲ့နေရာလေးမှာအဆက်ကလေးချပြီးခွင်းလေးကပ်ပေးလိုက်တာပါပေါ့နော် latch function လိုချင်တဲ့အတွက်ခွင်းကပ်ပေးလိုက်တယ်ဒါပဲပေါ့နော် okay အဲ့တော့ကျွန်တော်တို့ကဒါ LED output တွေဒါ trip output တွေကိုအဆိုင်ချပြီးပါပြီပေါ့နော်ခုနှစ် procedure ခုနှစ်တိပြီးပါပြီဖြစ်တဲ့အတွက်ကျွန်တော်တို့เนาะကျွန်တော်တို့ချိန်ထားတဲ့ current setting တွေเนาะ voltage setting တွေကိုဒါဟုတ်မဟုတ်เนาะ LED output တွေဒါကပ်မကပ်ကိုကျွန်တော်တို့ inject ထိုးပြီးစမ်းကြမယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့အရင်ဆုံး software ကိုပြန်သွားလိုက်မယ်အခု inject ထိုးတော့မယ်ပေါ့နော်အဲ့တော့ protection ကိုသွားမယ်ကျွန်တော်ဖယ်ခါနေဆို low set ကနေစပြီးသွားလိုက်မယ်ပေါ့နော်โอเคအဲ့တော့ face low set မှာကျွန်တော်ချိန်ထားတာဒီ42 ampere အဲ့တော့ကျွန်တော် inject ထိုးရင် line 1 line 2 line 3ကိုဟို45လောက်ထိုးလိုက်မယ်ပေါ့နော်ဟာဒီမှာကျွန်တော်တို့ကဒီ software မှာလေသူကဘာထိုးကြလဲဆိုတော့ virtual injection ရတဲ့အတွက်ကျွန်တော်တို့ဟိုဘောနော်တကယ် ampere ကြီး relay တွေကိုထိုးလိုက်တာတော့မဟုတ်ဘူး logic တွေထိုးလိုက်တာပေါ့နော်အဲ့လိုမျိုးထိုးပြီးတော့ relay မှာဒီ ampere ကြီးတက်လာတယ်ပေါ့နော်ဒီ logic ထိုးခြင်းအပြင်တက်လာအဲ့တော့အဲ့ဒါ virtual inject ထိုးတယ်လို့ခေါ်တယ်ပေါ့နော်အဲ့တော့ virtual inject ထိုးလို့ရတဲ့အတွက်ဒီ software ကနေထိုးလို့ရတဲ့အတွက်ကိုယ်လိုချိန်ထားတဲ့ setting တွေအမှန်မှန်ကိုပြန်စစ်လို့ရတယ်ဟိုကျွန်တော်တို့ omicron set တွေလို့ဒီလိုမျိုးအလွယ်တကူမရနိုင်တဲ့နေရာမျိုးတွေမှာဒီလိုမျိုး software မှာဒီလို inject ပါတဲ့software လေးတွေကကြတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒီလိုမျိုး relay ကိုသုံးမယ်ဆိုလို့ရှိရင်ဒီလို software တွေပါပါတဲ့အတွက်ဒီလို inject ထိုးလို့ရတဲ့ software တွေပါရှိနေတဲ့အတွက်ဒီ relay တွေသုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့ဒါ reliable ဖြစ်တယ်ပေါ့နော်ဟို omicron set တွေပါတယ်အလွယ်တကူမရနိုင်တဲ့နေရာမျိုးမှာဒါပြန်ချက်လို့ရတဲ့စနစ်မျိုးပေါ့နော် okay အဲ့တော့ inject ထိုးမယ် inject ထိုးမယ်ဆိုတော့ဒါ inject ထိုးမယ်ကြာချိန်ကိုကျွန်တော်က500 cycle သတ်မှတ်လိုက်တယ်500 cycle ဆိုတာ10 second ပေါ့နော်ကျွန်တော်ဟို ampere ကို10 second တောက်လျှောက်ထိုးမယ်ပေါ့နော်အဲ့လိုမျိုးပုံစံ okay အဲ့တော့ကျွန်တော် measurement မှာကျွန်တော်က45ထိုးမယ်ပေါ့နော်45ဆိုရင်ဘာဖြစ်မလဲပေါ့ okay 45ထိုးမယ်45ထိုးရင်ဒီကျွန်တော်တို့
ฉิงหน้าได้ setting อ่ะทริปเปลี่ยนไปปะเนาะโอเคโทรมาส่วนนี้จนเราก็ step เนี่ยโทรได้มั้ยเอาดังว่าส่วนนี้ delay 5 second สักลง5 second จ่อยิง over กันได้ loosen เนี่ยทริปเปลี่ยนมั้ยเออดิมาถ้าก็ LED A ถ้าก็ LED B ครบพี่เนาะเรามาทริปมาเปลี่ยนตัวจี้ดูเลยยาเลยแล้วดิมาส่วนนี้ถ้า over กันเนี่ยทริปตัวไปဆိုလို့ရှင်over current เนี่ยဒီမှာ trip ဖြစ်သွားပြီဆိုရင် led b မီလုံးလင်းမယ်အဲ့တော့ over current เนี่ยစဖြစ်ပြီဆိုရင် delay မီလုံး a လဲလင်းမယ်ပေါ့နော်အဲ့တော့ latch လောက်ထားတဲ့အတွက်ဒါ a ရော b ရောဟာ latch ဖြစ်ပြီးကြံနေရဲ့ပဲပေါ့နော်အဲ့တော့ဒီချက်က stop လောက်ထားမယ်အဲ့တော့ဒီမှာလည်းအလန်းတက်လာတယ်ပေါ့နော်အဲ့တော့ 0.45 နဲ့ပြုတ်သွားတယ်ပေါ့နော်ဒီမှာသူ့ရဲ့အချိန်တွေပါမယ်ရက်စွဲတွေပါမယ်အဲ့တော့ဒါ4ကိုကျွန်တော်ကြည့်လို့ရတယ်ပေါ့နော်โอเคအဲ့တော့ဒီမှာဆိုရင်မီလုံးလင်းနေရအောင်ကျွန်တော်တို့က reset ချပြီးတော့ပြန်ပိတ်လိုက်ပါเนาะโอเคဒါဆိုရင်ဒါ over current low set ကို inject ထိုးပြတာအဲ့တော့ over current high set ကိုကျွန်တော် inject ထပ်ထိုးမယ်ပေါ့เนาะအဲ့တော့ high set ကကြတော့ကျွန်တော်ဘယ်လောက်ချိန်ထားလဲအဲ့တော့ high set ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက် ampere ထိုးရမလဲဆိုတော့210ကျော်ထိုးရမယ်အဲ့တော့ line 1 line 2 line 3ကိုကျွန်တော်220ထိုးလိုက်မယ်ပေါ့နော်220ထိုးမယ်အဲ့အဲ့လို220ထိုးရင်သူကလို low set ပါ low set နဲ့ပါပြုတ်သွားမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ low set ကအဲ42 ampere ဆိုတော့220ဆိုရင်ကျွန်တော်တို့ကတော့ထိုးတာတော့ high set အတွက်ထိုးတာပဲဒါပေမဲ့ low set ပါပါသွားမယ်ပေါ့နော် okay ဒါဆိုရင်ဒါကိုကျွန်တော် inject ထိုးမယ်အဲ့တော့ delay စကောက်နေပြီဘာဖြစ်ပဲဖြစ်ဖြစ် delay စကောက်နေပြီပြီးရင်ဒီလုံးထွက်အန်ထွက်သွားရင်เนาะကျွန်တော်တို့ဒီမှာ right a b c c မီလုံးရော b မီလုံးရောလင်းနေဘာလို့ b ပါလိုက်လင်းလဲဆိုတော့ဒီကျွန်တော်တို့က over current ကဒီစနစ်ချိန်ကတော့အခု220ထိုးတော့ over current low set လည်းပါတယ် high set လည်းပါပါတယ်ဗောနော်အဲ့ဒါကိုပြတာဗောနော်အဲ့တော့ဒါ4 4 record လေးဗောနော် align list လေးကိုဒီမှာစစ်လို့ရတယ် okay ပြီးလို့ရှိရင်ဒီမှာကျွန်တော်ရီဆက်ချလိုက်မယ်ပေါ့နော် okay ဒါကတော့ဒါကျွန်တော် high set ကိုစမ်းပြတာပေါ့နော်အဲ့တော့ high set ကိုစမ်းပြီးရင်ကျွန်တော် effort ကိုတစ်ချက်ပြန်စမ်းပြမယ် ground fault ပေါ့နော် ground fault low set ground fault low set ဆိုရင်ကျွန်တော်တို့က RYB 3 3 phase ရှိတာကို defy လေးပဲထောင်ထိုးလိုက်မယ်နော်အဲ့တော့ဒီမှာကျွန်တော်က15.9အကျော်ရင်ပြုတ်ဆိုတော့ကျွန်တော် 20 ampere ပေါ့ lineLine A တဖေးလေးကိုပဲကျွန်တော် 20 ampere ထိုးမယ်ကျန်တာတွေကိုကျွန်တော် 0 ampere ထားလိုက်အဲ့တော့ပြောချင်တာကဒီ ambivalence ပုံစံမျိုးဖန်တီးလိုက်တာပေါ့နော် RYB 3 phase ကမညီတော့ဘဲနဲ့တဖေးလေးက 20 ampere ထောင်ထွက်နေတဲ့အတွက် ambivalence ဖြစ်ပြီးတော့ effort ကို 20 ampere နဲ့သူ trip ဖြစ်မယ်ပေါ့နော်အခုကျွန်တော် inject ထိုးပြီးအဲ့တော့ဒီမှာနော် A phase တစ်ခုလည်း 20 ampere တက်နေတယ်ဒီမှာကျွန်တော်တို့a b c d led d မီလုံးလဲလင်းသွားတယ်အဲ့တော့ဒီမှာလဲ effort trip ဆိုပြီးတော့သူပြတယ်ပေါ့နော် 0.2 နဲ့ထွက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ချိန်ရတာက 0. ဒီမှာ157 157အဲ့တော့သူထွက်သွားတဲ့ unit က 0.2 နဲ့ထွက်သွားတယ်ပေါ့နော်အဲ့ဒါကိုပြောချင်တာပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့အဆိုင်ချထားတဲ့ဒီမီလုံးကလဲတော့ d မီလုံးလင်းတဲ့အတွက်ကျွန်တော်တို့အဆိုင်ချထားတဲ့ထွက်မီလုံးနဲ့မှန်နေပေါ့เนาะဒါမှဆိုရင်ဒါ F4 low set ကဒီမှာ D ပေါ့เนาะဒီမှာเนาะ D ကိုဆိုင်းချရတော့ဒီကောင်လင်းနေတော့ကျွန်တော်မှန်နေပေါ့เนาะ Okay အဲ့တော့ဒါဆိုရင် D ပြီးပြီဆိုရင်ကျွန်တော်တို့F4 low set ပြီးရင် F4 high set ကို inject ထပ်ထိုးမယ် F4 high set ကို inject ထိုးမယ်အဲ့တော့ F4 high set ကဘယ်လောက်ချိန်လာလဲ high set ကไฮเซก้า 0.63 63ထိုးရမယ်ဒါပေမဲ့ဒီမှာเนาะသူကသူ့ရဲ့ input က zcd သုံးရမယ် input ဖြစ်နေเนาะအဲ့တော့ကျွန်တော်ဒီကောင်တစ်ချက် summation ပြန်ပြောင်းလိုက်အောင်မယ်เนาะပြီးတော့မှာ alpha တစ်ဖေးလေးကိုထောင်ထိုးမယ်ပေါ့
โอเคအခုကျွန်တော် F4 high set ကိုထိုးရမယ် F4 high set ကိုထိုးဖို့အတွက်ဆိုရင်ကျွန်တော် F4 high set ကိုအဲကျွန်တော်ဘယ်လောက်ချိန်တာလဲဆိုရင်အဲကျွန်တော် analog calculator ဖြောင်းပြီးပါပြီအဲ 0.73 ပေါ့နော် 63 ampere ကြောင်းထိုးရမယ်ပေါ့နော်ဒါတော့ battery inject မှာကျွန်တော် injection time ကို500စကဲထားမယ်တနည်းအားဖြင့်ကျွန်တော် inject ထိုးတဲ့အချိန်က10 second ပေါ့နော်ကျွန်တော်တို့ဟို delay စောင့်မဲ့အချိန်ကကျတော့5 second ပေါ့နော်5 second ကြောင်းရင်ပြုံးမယ်အဲတော့ကျွန်တော် defi ရဲ့ကို63ကြော်အောင်ကျွန်တော်65ဆိုပြီးကြော်ထိုးလိုက်မှာပေါ့နော်အခါဆိုလို့ရှိရင် F4 low set ကော high set ကောနှစ်ခုလုံးပါသွားမှာပေါ့နော်ဘာဖြစ်လို့ဆိုတော့ low set မှာကျွန်တော်တို့ချိန်လာတာက second 0.5ဆိုတော့ကျွန်တော်65ချိန်လိုက်ရင်သူကဟို F4 low set ကော high set ကောနှစ်ခုလုံးအကျုံးဝင်သွားတာပေါ့နော်အဲ့လိုဖြစ်သွားမှာအခုလက်ရှိအနေထားရကျွန်တော်ထိုးရင်အဲ့လိုမျိုးဖြစ်သွားမှာ okay เนาะအဲ့တော့ကျွန်တော် high set ကိုပြန်သွားပြီးတော့ high set ကိုထိုးမယ်ဟို defi ရဲ့ကိုထိုးချလိုက်မှာကောဒီမှာဆိုရင်65 ampere ပေါ့နော် RF 65 ampere တက်နေမယ်အမှ delay ဖြစ်မယ်အဲပြီးလို့ရှိရင်ဒီမီလုံးလင်းသွားမယ်ပေါ့နော်အဲ့တော့အခုဟာကဒီမှာဘာလို့ဒီမှာပေါ့နော်ဒီမှာ B မီလုံးဆို over current မှာဘာလို့ပါသွားလဲဆိုရင်ဒီမှာ over current မှာကျွန်တော်တို့ချိန်ရတဲ့ setting ကိုကျော်သွားလို့ over current မှာပါသွားတာပေါ့နော်အဲ့တော့ RF over current မှာဘယ်လိုပါသွားလဲဆိုရင် RF မှာကျွန်တော်ချိန်ရ42 ampere ချိန်ရဆိုတော့အဲ့တော့ RF မှာဟို65ဆိုတော့အဲ့တော့ over currentRF ပါမယ်ပြီးလို့ရှိရင် F4 low set ပေါ် high set ပေါ်သုံးခုစလုံးပါသွားတယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားမယ် okay store မယ်အဲ့တော့ကျွန်တော်တို့ချိန်ကားတဲ့ matrix ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်း F4 high set ပဲဆိုလို့ရှိရင် A B C D E ဆိုတော့ E ကို assign ချတိုင်း E မှာမျိုးလုံးလင်းနေတယ်ပေါ့နော် F4 high set အဲ့တော့ဒီမှာ F4 high set ကဒီမှာတည်တန်းကြည့်လိုက်ရင် E ပေါ့နော် LED E လုံးမျိုးလုံးလင်းနေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဟို assign ချလာတဲ့ setting တွေရော value တွေရော output တွေရောမှန်နေပေါ့နော်ဒါကိုပြောချင်တာပေါ့နော် okay အဲ့တော့ကျွန်တော် reset ချလိုက်မယ်ပြီးလို့ရှိရင်နောက်တစ်ခုကကျတော့ကျွန်တော် under body over body ကျွန်တော်အိမ်ပိုင်းကိုဆက်သွားမယ်ပေါ့နော်အဲ့တော့ body ထိုးပြီးဆန်းရတဲ့အပိုင်းလေးလာပြီအတော့ကျွန်တော် 0 ampere ထားလိုက်မယ် okay ကျွန်တော် over body ကိုအရင်သွားမယ် over body ဆိုတော့အမှ59ကိုသွားကြည့်ရအောင်အဲ့တော့ 59-1 okay အဲ့တော့ 59-1 မှာကျွန်တော်တို့က14300ဆက်ကြော်ပြီးထိုးအောင်เนาะအဲ့တော့ 15,000 လောက်ထိုးလိုက်မယ်ပေါ့เนาะ line 1 line 2 line 3ကို 15,000 လောက်ထိုးမယ်ဟုတ်တာတစ်ဖိတည်းဆိုလို့ရှိရင်အဲကျွန်တော်တို့ထိုးရမှာက 15,000 ဆိုရင်ဒါဒီ 14300 ဆိုတာဒါ line 2 line ကိုပြောတာเนาะ line 2 line ကိုပြောတာအဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်root 3နဲ့စားရတဲ့ဟောင်းထိုးရမှာပေါ့နော်15,000 line to line 15,000 ဖြစ်ချင်ရင်အဲဒီမှာ15,000 root 3နဲ့စားလိုက်ပေါ့နော်15,000စား root 3ဆိုတာတကယ်တော့ 1.732 တော့ကျွန်တော်ထိုးရမှာက8660ပတ်လည်ထိုးရမှာပေါ့နော်ဒါဆိုတော့ကျွန်တော်တို့ကဒါsingle fit ဆိုလို့ရှိရင် 8660 ဖြစ်သွားမှာပေါ့နော်အဲ့တော့ line to line ဆိုလို့ရှိရင် 15,000 ဖြစ်သွားမှာပေါ့နော် okay 8660 line 1 line 2 line 3 3 0 8660ထိုးမှာပေါ့နော်ဒါဆို over body ထိုးတဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒီမှာ8660မြင်နေလို့ဟို14300ထက်နည်းနေလို့သွားမထင်လဲပေါ့နော်ဘာဖြစ်ဆိုတော့ဒါဟို line 1တခုတည်းစားအတွက်မဟုတ်လို့လေအဲ့ line 1ဆိုတာဟလာ line 2 line 1 root 3ဆိုတော့10000ကျွန်တော်တို့ထိုးကျင်တဲ့เนาะ15,000ကို15,000တီးပြီးတော့ root 3နဲ့စားတာလို့ဒီ reset ထွက်နေအောင်ပါเนาะ okay เนาะအဲ့ဒါကိုသိဖို့တော့လုပ်မယ် okay ဒါဆိုဒါကျွန်တော် body တစ်ချက်ထိုးကြည့်မယ်ပါเนาะဒါဆိုလို့ရှိရင်တော့ဒီမှာ 136% နဲ့သူပြုတ်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ချိန်လာတာက 130% ဆိုတော့ဒါကျွန်တော်တို့ဟိုချိန်လာတဲ့ setting မှန်တယ်ပြီးတော့မီလုံးကိုကြည့်မယ်မီလုံးက A B C D E F F မီလုံးလင်းနေเนาะ F မီလုံးလင်းနေဆိုတော့ကျွန်တော်တို့ matrix မှာ assign ချလာတဲ့မီလုံးကိုပြန်ကြည့်မယ်အဲကျွန်တော်တို့ဘယ်လောက်ရှိလဲအဲ59ပေါ့เนาะ over body ကဒီမှာ F ကို assign ချလာတဲ့ data ကျွန်တော်မှန်တယ်ပေါ့เนาะမှန်တယ်ပြောရမယ်okay ဒါဆို over body အတွက်ဆန်းတာပြီးပြီဆိုရင်အဲကျွန်တော်တို့ under body အတွက်ကျွန်တော်တို့ဆန်းတာထပ်သွားမယ်
အဲ့တော့ Anaphoria 27-1 ကိုသွားမယ်အဲ့တော့ Anaphoria ကကြာတော့ကျွန်တော်တို့ဒီမှာချိန်ရတာကအဲ6600အောက်ကိုလိုင်းလူလိုင်းက6600အောက်ကိုကြာသွားရင် Anaphoria နဲ့ဒါ trim မယ်ပေါ့နော်ဘယ်လိုလဲတော့ကျွန်တော်တို့လိမ်းမှာ reset ချလိုက်မယ်ငါကနေအောင်ပြန်သွားမယ် okay အဲ့တော့ဒီမှာ6600အောက်ကိုထိုးမယ်ဆိုကျွန်တော်က6000ထိုးလိုက်မယ်6000ထိုးရင်ဒါ6000လို့ကြီး6600အောက်ကိုကြာမယ်ပေါ့နော်အဲ့တော့ဒီမှာကအဲ6000ထိုးဖို့အတွက်ကျတော့6000 Route 3နဲ့စားရတဲ့ reset ကိုထိုးมาရမှာပေါ့เนาะ line 1ဆိုတာ line 2 line by Route 3ဆိုတော့လေအဲ့တော့ကျွန်တော် calculator ချက်ပြန်ခေါ်လိုက်မယ်ဒါတော့ကျွန်တော်ထိုးခြင်းတာက6000 value line ကို6000ထိုးခြင်းတာဒါပေမဲ့ဒီမှာကကျတော့ဟိုface body ထည့်ပြရဆိုတော့ဒီကျွန်တော်ထိုးခြင်းနဲ့6000ဘူးလေးကို root 3နဲ့စားပြရတာပေါ့နော် 1.732 နဲ့စားပြရမယ်အဲ့တော့6000ကျွန်တော်ထိုးရမှာက3464ဆိုကျွန်တော်3400လောက်3464ထိုးလိုက်မယ်ပေါ့နော်3464ကိုကျွန်တော်ထိုးလိုက်မယ်3464 3464ဒီမှာလဲ3464ဒီဟဲ့ဟောလိုင်းတစ်လိုင်းလဲလိုင်း3လဲ3464ဒါတော့အင်ဂျက်ထိုးမယ်ပေါ့နော်အဲဆိုရင်ဒါဖြစ်မှာချက်ကြည့်မယ် start ဟော delay ဖြစ်ပြီ5စက္ကန့်ကျော်ရင် trim မယ်ဒါဆိုရင် ABCD EFG ဂျီမီလုံးလင်းနေပေါ့နော်ပြီးလို့ရှိရင်ဒီမှာ under body နဲ့ထွက်သွားတယ်တဲ့54.7% ပေါ့နော်အဲ့တော့ကျွန်တော်တို့ချိန်ထားတာ 60% ဆိုတော့54က60အောက်ကိုရောက်သွားတယ်နိအဲ့တော့ဒါကျွန်တော်တို့ချိန်ထားတဲ့ trip setting မှန်တယ်အဲ့တော့မီးလုံးကကျွန်တော်တို့ချိန်ထားတာက A B C D E F G G ကိုချိန်ထားတာဖြစ်တဲ့အတွက်မပြန်ကြည့်လိုက်ရင်သိရမယ်ပေါ့နော် 27 မှာ anaerobic trip ကိုဒီမှာ G ကိုချိန်ထားဖြစ်တဲ့အတွက်ကျွန်တော်တို့ချိန်ထားတဲ့ setting တွေအားလုံးကမှန်ကန်တာဆိုတော့ကျွန်တော်သိရမယ်ပေါ့နော်သိသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးဟာလာကျွန်တော်တို့ချိန်ထားတဲ့ setting တွေကို inject တွေထိုးပြီးတော့ဒီလိုမျိုးပြန်ပြီး tripping test တွေစမ်းတာမျိုးတွေကိုဒါကျွန်တော်တို့ပြန်လုပ်ပေးရပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီခုသင်ခန်းစာမှာဆိုရင်ဒီ overcurrent effort relay ကို CD ratio VD ratio ထည့်ထားရေးလောက်တက်သွားပြီပြီးတော့ဒါဥမာအဲကျွန်တော်တို့က relay တွေကကျွန်တော်တို့က CT primary rated setting မျိုးတွေဆိုလို့ရှိရင်လည်းကိုလိုချင်တဲ့ ampere ကိုဒီ per unitဘလို့ပြန်ပြောင်းလဲဆိုတာလည်းလုပ်တတ်သွားပြီ။ပါယူထည့်ထားတဲ့ရလာတဲ့ပါယူနစ်ကို relay တွေကိုဒါပါယူနစ်ပြန်ထည့်ထားလဲရပြီပေါ့နော်။နောက်ပြီးတော့ LED configuration တွေ relay output configuration တွေလည်းရပြီဖြစ်တဲ့အတွက်အဲကျွန်တော်တို့ inject ကိုထိုးတဲ့အခါမှာလည်းဒါကျွန်တော်တို့ချိန်ထားတဲ့ setting တွေမှန်မှန်အောင်လည်းပြန်ပြီးတော့အဲချက်လို့ရတယ်ပေါ့နော်။အဲအဲ့လိုမျိုးကျွန်တော်တို့သုံးဆွဲလို့ရပါတယ်ဒီ relay ကို။ Okay အဲဆိုရင်တော့ကျွန်တော်ဒီ overcurrent effort relay configuration လုပ်တဲ့သင်ခန်းစာကတော့ဒီလောက်ပါပဲ။ Okay အားလုံးပဲကျေးဇူးတင်ပါတယ်။